ခုကျင်းပပြုလုပ်တာကကလေးတွေအတွက်ဗုဒ္ဓဘာသာယဉ်ကျေးမှုတည်နှံပေါ့လေကလေးတွေအတွက်လို့သာပြောတာလူကြီးတွေကိုမတင်နဲ့မတင်နဲ့ short လူကြီးတွေကိုသိဟန်မရသေးဘူးလို့ပြောဘာကြောင့်လဲဆိုတော့အခုအလုံးညီညီညာညာတော့ကြော့သွားတယ်ဒါပေမဲ့အရေးကြီးတာကျန်နော်ဘုရားယရဏတရားယရဏသံဃာယရဏယရဏမြတ်သုံးပါးတို့နှစ်မိဘဆရာသမားတို့အားဒီလိုဖြစ်ရရင်ကျေးမှုသင်ခန်းစာတွေဘယ်လိုထည့်ထားလဲတော့မသိဘူးအဲ့တော့ဩဃာသကရောယူမှာမိဘဆရာထဲ့ကရောပါလို့ဦးဇင်းကပြောချင်းနော်ဒီကလေးတွေကိုသင်တော့မယ်ဆိုဒါအရေးကြီးဆုံးပဲမိဘအခုအနန္တောအနန္တ၅ပါးဆိုတာငါတို့ရဲ့ပါလေကျေးဇူးရှင်ဟုတ်ကလားအနန္တောအနန္တ၅ပါးဆိုတာပါလေကျေးဇူးရှင်ပါဘာဖြစ်လို့ကျေးဇူးရှင်လို့ခေါ်တာလဲเออဘယ်လိုကျေးဇူးရှိတာကျေးဇူးရှိရဆိုတာဘာလဲเนาะတို့ဗမာပြည်อ่ะဗမာတနိုင်ငံလုံးကျေးဇူးကတော့ရေလဲသုံးနေတာပဲရေနွေးချမ်းတိုက်လဲကျေးဇူးတင်มาတယ်ပေါ့เนาะအဆိုတော်ကလည်းသူ့ပွဲလာကြည့်ရင်ကျေးဇူးတင်มาတယ်ပဲเนาะနောက်ဆုံးအရက်ဆိုင်အရက်သွားတော့လဲကျေးဇူးတင်มาတယ်ပဲဟုတ်လားအဲဂျေစုပါလဲမေးလိုက်ရင်တနိုင်ခံလို့ဗဇတ်အဟောင်းသားနဲ့မော့ဒါကြောင့်အတော်ခက်ပါတယ်ဒါကြောင့်ကျိုးကကလေးတွေပြောရမလားလူကြီးတွေပြောရမလားဆိုတော့ကလေးလူကြီးရောလာရင်သင်ရတာအတော်ခက်တယ်ဘယ်ဆရာတွေသင်တတ်လဲတော့မသိဘူးကျိုးတော့မသိတတ်ဘူးနော်အဲ့တော့လူကြီးဦးစားပေးပြောမယ်ဘာလို့ဆိုလူကြီးကောင်းမှကလေးကောင်းရမယ်ကလေးကောင်းရမှလည်းလူကြီးကောင်းရမယ်နော်လောလောဆယ်လူကြီးအရင်ကောင်းအောင်လုပ်အောင်အဲ့တော့ဂျေစုဘာမှမသိပဲနဲ့ကလေးတွေစာသင်ပေးနေတော့ဘာမှဂျေစုမရမှဘူးလို့တော့နော်အဲ့တော့ဂျေစုဆိုတာဘာလဲဆိုရင်မှတ်တာဖရာသည်နော်ဖရာရှိပွင့်လာတဲ့အခါဖရာသူ့အတွက်ပွင့်တာလားလောကအတွက်ပွင့်တာလားသူမိသားရှင်ရဲ့သိလက်ထက်ကလေးကရင်ကလေးရောမထားဘုရားအလောင်းတော်သူမိသားသည်ဒီပင်ကရာဘုရားရှင်ကိုရောမြတ်ကြီးရဲ့ခြေတော်ရင်းမှာနော်လွန်ခဲ့တဲ့၄သိန်းခြေနဲ့ကဘာသသိန်းကဘယ်တော့ကတော့၄သိန်းခြေပါပါဘုရား once upon a time တခါတုန်းကလို့ limit မရှိတဲ့ကာလမဟုတ်ဘူးကတ်တက်ချက် limit ရှိတယ်၄သိန်းခြေနဲ့ကဘာသသိန်းတသိန်းချေတသိန်းချေဆိုတာတင့်နောက်မှာတုံညာအလုံးပေါင်း140ရှိတယ်အဲ့ဒါတသိန်းချေအဲ့တော့ကဘာပေါင်းတင့်နောက်ကတုံညာအလုံးပေါင်း140ရှိတယ် 10 to the power 140ပေါ့လေဒါကလေးတွေကြတော့လည်းသိမလားလူကြီးတွေကြတော့သိမလားမပြောတော့အဲ့တော့အဲ့ဒီလောက်ကဘာပေါ့အဲ့ဒီကဘာပေါင်း၄သိန်းချေနဲ့ကဘာတသိန်းရှိတဲ့အချိန်ကာလကသူမိတာသည်ဂရေ80ကျွယ်ဝတဲ့တထေးသူစည်းစိမ်တွေအားလုံးကိုစွန့်လွတ်လူတန်းလိုက်တယ်ခွန်ရဲခွန်တလီအလူကြီးပေးတယ်မကုံဘူးမကုံတော့ကြိုက်သလိုယူလိုက်ကြတရွေးကဲ့သို့ယွန်ရှာပြီးစွန့်ပစ်ခဲ့ကျင်ကြီးကျင်ငယ်ကဲ့သို့ယွန်ပြီးစွန့်ပစ်ခဲ့တောထဲမှာသွားတစ်တီးတစ်ဥပဲစားပြီးတော့တရားအထုတ်အပိညာဉ်ရရေရှုနိုင်တယ်မဟုတ်ပြန်နိုင်တယ်သူများစိတ်ကြံသိတယ်ပုဗ္ဗေနိဝါဒရှေးဘဝတွေသိတယ်နော်ဒိဗ္ဗစကုနတ်မျက်စိကဲ့သို့မြင်နိုင်တဲ့ဒိဗ္ဗသောတာနတ်နာကဲ့သို့ကြားနိုင်တဲ့အဲ့ဒါလိုအဘိညာဉ်တကောတွေရတဲ့ယောက်ျားကောင်ဒီပင်ကရာဘုရားရှင်ကိုရောမြတ်ကြီးကြွလာတော့သူလမ်းပြင်နေရနေလှမ်းကြည့်တယ်နောက်ကသံဃာတသိန်းချံရံပြီးကြလာကြွလာတာဘုရားတိုင်းဘုရားတိုင်းမှာအချံရံမတူဘူးဘုံကံခြင်းမတူဘူးသူဘုရားရှင်ကိုရောမြတ်တော့2000ကိုအတော်စုယူရတယ်နော်ဒီပင်ကရာကတသိန်းရှိတယ်သူ့နောက်မှာအမြဲတမ်းချံရံတသိန်းရှိတယ်ချံရံတသိန်းနဲ့ကြွလာတော့ဒါဖရားပဲလို့သိတယ်ဂေါရမအလောင်းလျာသူ့မိသားကဒါတေဇာပေါက်သုံးလောကထွက်တာဖရားပဲသ
ตุนางะสกาตะลงจ้ายะเยงาแลจွတ်ตั้นဝင်มีตูยะได้นิพพานงายะบีโลติเดยงจีเดเอริอเยชินชิมาแลพะยาสุปันโลยะดาเพตูเอริน้ามาตูอั่วจွတ်ฉินเยยะနိုင်มั้ยยะနိုင်ยะနိုင်เนี่ยบารมีดิปี่สงมีดาเอริมาทายเส้นซะเดตูเมดางาหายောက်จ้าเดယောက်จ้ากองယောက်จ้าเมียเตี่ยวหา ကိုယ်တယောက်แท้ကောင်းစားဖို့လို့ရယောက်ျားမပိတာဘူးတဲ့ယောက်ျားကောင်းယောက်ျားမြတ်ဖြစ်ခြင်းရယ်ငါလဲငါနိုင်သလောက်တတ္တဝါတွေကိုကယ်တင်မှဖြစ်မယ်ဒါကြောင့်တတ္တဝါတွေကယ်နိုင်ဖို့အတွက်ငါဖျားစုကိုပန်မယ်ဟောအဲ့ဒီစိတ်နဲ့စုပန်မှလဲဖျားစုကိုပန်လို့ရတယ်ပန်ထိုက် လောကမှာငါသည်အကြီးကျယ်ဆုံးငါသည်အမြင့်မြတ်ဆုံးငါဒီကောင်းတွေကိုလွှမ်းမိုးဖို့ဖျားဖြစ်လိုက်ဦးမယ်ဆိုရင်ဘယ်တော့မှစုပန်လို့မရဘူး။ဒီတော့ပန်စုပန်စင်ကလေးကရင်တတ္တဝါအများအတွက်ပန်ခဲ့တယ်။ဗောဓိပင်နဲ့ရွှေပလင်ပေါ်မှာဖျားဖြစ်ရပြီးတော့သူကိစ္စပြီးသွားပြီ။ဖျားဖြစ်ပြီးတော့၄၀နဲ့၅ဝါတိုင်တိုင်နေမအိတ်ညမနာလှဲ့လေပြီးတော့တရားတွေဟောခဲ့တာဘုသူ့အတွက်လဲ တတ္တဝါတွေအတွက်ကိုယ်ကိုယ်ပြောရင်ဒီနေ့မျက်မှောက်ငါတို့အထိအကျိုးတရားမှုရှိမရှိရှိပါပါဘုရားဒါဖြင့်50 50လုံးနေမအားညမနာသွားခဲ့တာဒီဘုသူ့အကျိုးအတွက်လဲတတ္တဝါများအဲ့တော့တတ္တဝါများဤအကျိုးကိုဆောင်ခြင်းကြောင့်ဘုရားရှင်သည်တတ္တဝါအလုံးဤဂျေဇုရှင်ဒီဇမတ်တော့ပြန်ပြောမယ်နော်ဘုရားသည် တတ္တဝါအာလုံးဤအကျိုးကိုဆောင်ခြင်းကြောင့်အကျိုးကိုဆောင်ခြင်းကြောင့်တတ္တဝါများဤဂျေဇုရှင်ဖျားဟောကြားခဲ့တဲ့အရိယသစ္စာ၄ပါးမြတ်တရားသည်တတ္တဝါအများအတွက်အကျိုးရှိမရှိရှိပါပါဘုရားကိုတရားမသိတဲ့ဘဝနဲ့တရားသိတဲ့ဘဝတူးသလားတူးပါပါဘုရားတရားမသိရင်ဘယံမလားကုသိုလ်မမသိအကုသိုလ်မမသိမြတ်မမသိရှုပ်မမသိဟင် ဒီဘဝဒီတဏ္ဍာအာကုသိုလ်နဲ့ရှာကြွေးတန်းသလားမရပါဘူးဗျာမြတ်သလားရှုံးသလားရှုံးပါဘူးအေးတဘဝသာစားစရာတော့ရကောင်းရလိမ့်မယ်ဒါပေမဲ့ဘဝများစွာတန်တရားမှာပြန်ပေးဆတ်မှာမမြင်ဘူးဟုတ်ပြီနော်အဲ့တော့အဲ့ဒါတွေကိုဓမ္မကဖော်ပြပြီးတော့ပေးတဲ့အတွက်ကိုဘဝကိုတန်ဖို့ရှိအောင်တည်ဆောက်လို့ရမရပါဘူးဗျာအဲ့တော့ဓမ္မသည်အရိယသစ္စာတရားသည်လောကသားများကိုအကျိုးပြုသောကြောင့် လောကသားအကျိုးကိုဆောင်ခြင်းကြောင့်လောကသားများဤပါလေယေရှုရှင်တော်ပေါက်လာပါပါဒီနေ့တန်ဃာတော်တွေတန်ဃာတော်တွေရှိနေတာခမည်းတော်အတွက်အကျိုးရှိမရှိရှိပါပါဘာအကျိုးရှိတော့ဒါသမားတွေဒါသမားတွေအေးဗုဒ္ဓရဲ့တရားဓမ္မတွေဒီနေ့နာကြားခွင့်မရဘူးလားရပါပါဒါရင်လားသင်ငန်းလူခွင့်ရတယ်ကျောင်းလူခွင့်ရတယ်ဆွန်းလူခွင့်ရတယ် အနုတ္တရံပုံညာခေတံလောကသလောကဤကုသိုလ်ကောင်းမှုတို့စိုက်ပျိုးရလေယာမြေကောင်းသူဖွဲ့ဆိုပြီးခမည်းတော်မှာကုသိုလ်ဖြစ်ခွင့်မရဘူးလားရပါပါဘုရားခမည်းတော်ဘုရားတန်မှန်ဘုရားမဟုတ်ဘူးတော့ဒီနေ့ကဘာမှာရှိတဲ့ဘယ်နိုင်ငံနဲ့မှမတူတဲ့ခမည်းတော်အမတန်မြင့်မြတ်တဲ့နိုင်ငံသားတွေမနဲ့လင်းလာတာနဲ့ဖရာသံတရားသံတန်ခါသံဖရာအယိတ်တရားအယိတ်တန်ခါအယိတ်ဖရာအယောင်တရားအယောင်တန်ခါအယောင်နေန
Ada tanggara di dua-dua joshi mesti. Tanggara di tegaragama mia jogo saunjin jau. Miba mia ha, tata mi mia gu. Ajo piasi ang lo jadala, ajo si ang saunya jadala. Koga ayo kai tata mi atajwe bido, tata mi mia ajo si me lo guda, asin si su doja, tata mi mia i. Tapi balu jitu si lo biola. อโจ้ซองลุอโจ้ก็ซองลุได้ต้องมั้ยงั้นจะเราเปล่านี่ล่ะต้องเจตุศีลลุได้เด้ฮะเสียล่ะเสียป่ะเออล่ะเออล่ะไอ้ตะคู่ตะบ้อมาป่องอย่างอลกาเว้ยฮะเสียมะดิดับจี้มะอิอัตตะแลเต็มเป้เป็นซုံးมาหึเต็นหยาอปุ ก็เสียอัตตะปัญญากုံตั้วเนี่ยนอกตะเนี่ยอัปปุไปดิเด้ไม่เบนาตั้วเด้เป้เสียเนี่ยเต็มตะเป้มะเยบ่าว
တပည့်အကျိုးဆောင်မနော်တပည့်နာအကျိုးမြောင်ရင်တော့ဆရာမဟုတ်ဘူးအဲ့ဒါရှင်းလားရှင်းပါဘူးတပည့်များဤအကျိုးကိုဆောင်တော့ကြောင့်ဆရာသည်တပည့်များဤကျေးဇူးရှင်အဲ့တော့ကျေးဇူးရှင်ဆိုတာမိမိအကျိုးကိုဆောင်သူကိုကဲအားလုံးကလေးတွေရောမှတ်ထားကျေးဇူးရှင်ဆိုတာဘယ်လိုမျိုးလို့ဟုတ်ပြီနော်ကောင်းပြီအဲ့တော့ခုနဩဃာသကတော့ယူထဲမှာဖယားတရားတန်ခါဖယားဟာအမြတ်ဆုံးမှန်းနေအဲ့ဒီအမြတ်ဆုံးသောဖယားသာသနာနဲ့ဒီနေ့မိဘသာသာခမည်းတော်တွေ့မပေးရင်တွေ့မလားဒီဗုဒ္ဓဘာသာဝင်ရဲ့69ရာခိုင်နှုန်း69ဒသမ99ရာခိုင်နှုန်းဟာမိဘကြောင့်ဗုဒ္ဓဘာသာဖြစ်လာတယ်ဟင်ကိုယ်ပိုင်ညာနဲ့ကိုယ့်ဟာကိုယ်ရှာဖွေပြီးဗုဒ္ဓဘာသာဖြစ်လာတဲ့လူတော်ရှားတယ်မိဘကြောင့်ဗုဒ္ဓဘာသာဖြစ်လာပြီးတော့စနစ်တကျမသိထားလို့တောင်းမဟိုဘာသာတဲ့ပါသွားဒီဘာသာတဲ့ပွားသွားဟိုဘာသာကူးသွားဒီဘာသာကူးသွားဆိုတာဥကြောင့်ကြာဗုဒ္ဓဘာသာတွေဖြစ်နေလို့ပေါ့ဟင်အဲ့တော့ဘုရားနဲ့တွေ့ရတာမိဘယေရှုကင်းသလားဖះဘလောက်မြတ်တယ်ပြောပြောမိဘမပါပဲမတွေ့နိုင်တဲ့အတွက်ငါတို့အတွက်အဓိပတိကမိဘမှတ်ထားမိဘကျေးဇူးပျောက်လိုက်တာနဲ့အမျိုးပျောက်ပြီသဘောပေါက်လားပေါက်ပါပါအဲ့တော့ကတော်တိုင်းမိဘထဲကတော့ဘသူပါပြောပြောမိဘထဲကတော့သူ့မင်္ဂလာပြောတယ်မကျေနိုင်ရင်သူ့မင်္ဂလာနဲ့ချဲမယ်အဲ့ဒီကောင်တွေလာခဲ့ရှင်းလားဟောဒီကလေးတွေရိုင်းကုန်တာခမည်းတော်အသုံးမကျလို့စကားတော့ကလေးကခမရတို့မှာကမိဘဆရာသမားတန်ဖိုးထားမှမသိတော့ကလေးတွေမိဘမသိတာဘာမှမဆောင်သဘောပေါက်လားမိဘထက်အရေးကြီးတာဘာမှမရှိဘူးတိမိဘပျောက်ရင်အမျိုးပျောက်နှစ်ဆရာပျောက်ရင်သာသနာကွယ်သဘောပေါက်လားပေါက်ပါဗျာဆရာမရှိရင်ဖယားဖယားမှန်မသိပါဘူးအမေဖယားဩဃာသာလောက်ခိုင်းတာဖယားပါလဲမေးသူမဖြေတတ်ဘူးဟမ်ငါသာဩကကလောလဲဩကဩကကရောပါတယ်ကရောပြီးမေးမေးဘာလို့ကရောသူမင်္ဂလာငယ်ငယ်တုန်းကတော့ဒါတဲ့တဲ့ပဲဘုန်းကြီးကရောလိုက်တယ်ကြည့်တယ်ဘုန်းကြီးကလည်းငါလိုလူပဲလူလူချင်းငါဘာကိစ္စလဲကရောသူမင်္ဂလာဒီလိုလူကရောနိုင်ပြောဘာလို့ကရောမလဲသူ့ဘာလို့ကရောမလဲပြောဘုန်းကြီးမို့လို့ဘုန်းကြီးဆိုတာနဲ့နာမည်တက်ရုံနဲ့မကရောနိုင်ဘူးကျုပ်ထက်ဘာသာနေလို့ကျုပ်ကကရောရမှာလဲရှင်းလားသီလသာတယ်တမာရီပါတယ်ပညာသာတယ်ဘယ်လိုဂုံကျေးဇူးတွေသာတယ်ရှင်းပြရှင်းပြရင်ကြောက်မသဘောပေါက်လားပါပါဘုရားသူများကောင်းငိမ့်နဲ့ငိမ့်တတ်တဲ့လူမျိုးမဟုတ်ဘူးသူများလက်မြောက်ဆိုတဲ့မြောက်ခက်တဲ့လူမျိုးမဟုတ်ဘူးဘယ်တော့မှမမြောက်ဘူးသူမင်္ဂလာသဘောပေါက်တယ်နော်ပါပါဘုရားအားလုံးမှတ်ထားဆရာရှိလို့ဖယားမှန်တရားမှန်တန်ခါမှန်သိရတယ်ဆရာကလာမပြောပြရင်ဖရာဘာမှန်းကိုမသိဘူးအုပ်ပုံဖရာထင်းတယ်ရှင်းတယ်နော်အဲ့တော့ဖရာဆိုတာသစ္စာ၄ပါးမြတ်တရားကိုဆရာမကူသိရမှုညာနဲ့ကိုယ်ပိုင်ညာနဲ့ကိုယ်တိုင်သိတာကိုမခေါ်တော့ဖရာအဲ့တော့သူကိုယ်တိုင်လည်းသိတယ်အများသိအောင်လည်းဟောပြောပြတတ်လို့မခေါ်လဲဖရာရှင်းတယ်နော်အဲ့တော့တူတူမှရင်သစ္စာ၄ပါးမြတ်တရားကိုကိုယ်တိုင်သိ၍အများသိအောင်ဟောပြတတ်တဲ့ပုဂ္ဂိုလ်ကိုမခေါ်တာလဲဖရာတရားဆိုတာတရားဆိုတာပါလားဟဲ့ဘုရားရှင်ခေါ်ကြဟောကြားအပ်သောအရိယသစ္စာ၄ပါးကိုပါခေါ်တာလေတရားတရားဆိုတာဘုရားဟောလို့မှန်တာလားအမှန်ကိုဘုရားဟောတာလားအမှန်ကိုဘုရားဟောတာအဲတရားဆိုတာမြည်သူကမှပြုပြင်ထားတာမဟုတ်ဘူးမြည်သူကမှပြုစုထားတာမဟုတ်ဘူးသဘာဝအတိုင်းမှန်းနေတာကိုပါခေါ်လေမှတ်ထားမှတ်ထားတဘာဝအတိုင်းမှန်းနေတာမြည်သည့်ပုဂ္ဂိုလ်အတွက်မဆိုဗုဒ္ဓဘာသာကိုယုံကြည်သည်ဖြစ်စေမယုံကြည်သည်ဖြစ်စေဒီတရားကမှန်းနေရှင်းလားဗုဒ္ဓဘာသာဝင်ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေတရားကမှန်းနေတယ်ပုဂ္ဂိုလ်လိုက်ပြီး क्वे ပြမှုလဲမရှိဘူးဒေသလိုက်ပြီး क्वे ပြမှုလဲမရှိဘူးလောကအမှန်တရားသဘောပေါက်သလားအဲ့တော့အဲ့ဒါဆရာရှိမှဖရာမှန်တရားမှန်တန်ခါမှန်သိခွင့်ရတာဒါကြောင့်မိဘလည်းမပြစ်ပယ်နဲ့ဆရာလည်းမပြစ်ပယ်နဲ့မိဘပြစ်ပယ်တဲ့နေ့ဘာပြောက်တဲ့နေ့အမျိုးပြောက်တဲ့နေ့ပြန်ပြောမိဘပြစ်ပယ်တဲ့နေ့ဆရာပယ်တဲ့နေ့သာသနာကွယ်တဲ့နေ့ကျေနပ်ပြီလား
Damu oga dau piangroba. Paya yerena, deya yerena, danga yerena, yerena, miadong baru, ni, dihu dori bari matene. No, kusojime. Paya yerena, deya yerena, danga yerena, yerena, miadong baru, ni, miba, seya, tamaru, ah, yambio. Paya yerena, deya yerena, danga yerena, yerena, miadong baru, ni, Miva Sayatamaru Ah Yudhi Miyannu Lesong Mo Yui Ho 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 Piyamyome Paya Yerana Teya Yerana Tanga Yerana Yerana Miyadong Baru Ni Miva Sayatamaru Ah Yudhi Miyannu Lesong Mo Yui Hobina Hobina Leso Mo Yui Ribala Maduru Shimino Let's say we are so. Hola, take my movie, go take my mura. Shina? We have Yangaro Ogada. Nana nga in jesu shimya pshijya do Paya yarana daya yarana tanga yarana Yarana romya dhombaru nindakwa Miba sayadamaru a Yudhimya nu lesong muyui Shikho buzo phumyo manliyo gado jaya do Buza wanda banama kudu kan sirana Tada binya wiriyaru jau Andre kathayin, bhi kathayin, jaunjya kathayin, roga kathayin, bhyabara kathayin, doma kinsin yui, mimiro yi tila tamari binyya dhikha dhoya go kaungzwa pshi jien bhiro, aloshi ya daunta ato, ma oya ma na ya ma di ya ma muaya ma kwaya pshi de nipandu, ma yao yao ao ma ya yao, chen chan jogo guamya ato lue na inja di pshi si. Ya Mahan Vadami Dhanvarita Neo no ho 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 Eh, Dhinanyi Sura, no? Kudala Dhinama, eh? No? Ya Mahan Vadami Dhanvarita Sura, Bhabhyora Eh, Bhama Namadhi Vane Amma Mandi Sobhido, Shau Lodi อ๋อเสียอยู่อย่าบูรณาบาลเลยใช่ไหมฮัมบันดีดีตระนีนาตาฮะเป็นซาดีลันธรรมยาสามีสุระฮัมบันบันดีเชียงพยาเมียนพยาดีวิโรโรกุดีตระนีนาตาฮะตระนักงงตรงบ้านนี่เป็นซาดีลันอาบาดอดีลาโรมยาโกธรรมยาสามีดาวมามาอีเอ๊ะอนุกังกัตวะเสนาจิงโกจังบิวเยตีลันดีท่าอาบาดอดีลาโรมยาโกเปิดนาโรมุบาพยาฮกล่ะ เอลูดาวน์โหลดเมื่อไรนะกงเนี่ยดีแล้วสาวดีจ้าเมื่อส่วนยิ่งยามหาวรามีดาวบริธางาสูเรได้ไล่โซจังงาเลตคุ้มมั่งสวัสดีนุบาริเช่าสู
Ama bandi lepas itu dia tiada lagi cakap lagi dia. Eh? Wah bawa lah. Pura bawa. Alangkah pura bawa ni. No? Tetapi Allah beri di sini tu yang mah bawa jari mian ini. Nenek awak pura bawa seholulah lumi. Eh? Alung alung, kau bawa lah. Balung ni lekuk aku tiang loh. Mesti bi timan lembut, imam lembut. Ya mana orang ini dah mula dah ngasur dan lain suja, ama bandi, biar dulu suja lain sur. Hmm? Nada. Biar mem. Tadah nak orang tua mana ngabati lah download, fungsi siapa siapa tangga, eh menu tadah nak orang ti lah Saudi mem, soye. Ya maha wadami dawarita ngasure dai lai soja. Soro siya tila daunu ngale pali lu dauna magara lu. Tegero magara bada zaga. Aku keba pali zaga lu biore. Siro ma pali zaga sura mishiu. Tegero si gira magara zaga. Payashin puene chenua magara zaga di. No? International language, universal language. Dilu kore. International language sura. Kebahasaan zaga, kau bina? Universal language sura sejawala tung zaga. Kebahasaan sura di kebalik ni tidak. Ho amu bu nanti leh tidak, biamari leh tidak. Sejawala agung tilo universal language jelo kora. Tiro, payah leh zaga. Eri magenda zaga di, betul kuma translation lo siam lo bu. Alung tini de, kuma dah aneh piani ada. Ho apa piola kerega yang tayai zaga. Tolong bawa. Enam tujuh apa yang sih lelaga? Paya biar rezagau. Nama lepen itu ya ya dua re di bari lu cinti dah. Paya zaga ha lurai nala rezaga. Ani keka. Kulo, ewon ido me paya debi ido di dudan cahaya ini lu siam malu. Siapa? Kami. Enam. Magralu downlu magralu piang biar. Hmm? Minua magerah lu down lagi deh, Bali lu down deh. Tapi lalu ngabat di lapai bahasa, nana kongbi bahasa lu. Eh, era loji ngasur deh, down lagi solo Bali lu biola itu. Biola itu, ya mah orang ini jamur ini rasu nino belu solo. Eh, ama bandi bahaya, ama bandi bayi simpia susu gokan ini apa? Elo ama bandi ga Bali lu bayi simpia ga mianmalu. Oh, nama apa itu? Eh, jama kahbi apa itu? Wenshou. How do you know? Eri malay, syukten, masyukten sura, nathangjiu. Ama bandi sura, bandi siapa? Ama demi doru lay suba mai piala lu di bayar. Hobi no? Ama sura, eri segelungu, huma tu mian di, tu mian bala, yurang dong tawi, ame ame sura dia kocha sura, piala mampu. Siapa? Eri universal language. No, sejauh bola agasa tiada zaga. Ama sura, ama kana, no, wong kana. Elok bandi asyam payah, bandi suraga asyam payah. Ama tapi dulu lay suba mai payah. Ini naga bayi asyam payah itu terbangji, no? Nampak. Bandi asyam payah, ama tapi dulu lay suba mai payah, bayi asyam payah. Tua jida, asyam jila. Eh, elok madiu, ini mana madiu, mabih mana madiu, yang cha, eh? Jodoh mu pilihan lu tena, dekai lo kau pilih ada segau, kau kebiak kecuali lu lagi mama di lagi. Tahu apa la? Bandel lu pilih dah gua, asyam payah lu pilih bida apa sedo, yenje bida, lima bida, semua bida, pisau bida, ama bandel, wong kambai asyam payah, bibi. Eh? Tahu apa la? Keti terana gamana beri bunga, sura. Kutaran aku cah baby doma. Taran aku dong mana menu biasa ngaji bila ama bandi biasa ngabi asyam paya dahwe. Biasa ngabi asyam paya bahi asyam paya. Bawa sah. Sembilan malam. Bandi asyam paya ama biasa ngabi paya bahi asyam paya. Kau bawa cai deh bawa. Biasa lah. Jibu. Ayo pinya si dia nak tahu cie. Di luar bama mesti bayang lalu ni ramai lu asyik aja apa sih? Kau macam ni apa dah mak? Ngengeng liri asa kongsi deh biar payah jauh mak balu ame. Kanji belau, kangen belau, kapai belau mak. Babiotare, amin biar tau. Tuh okay, tuan tuh fitin.
กูบ่มาปี้จ้ะมากูลงนี่แหละเอาบ่มั้งกูช่องเสยจ่อคนเสยจ่อนี่ไม่ติดชินะเอ้าอย่างว่าฮอลลีกะลีนี่ยินเจมุติงงานซะฮะฮอลลีโลตะนิดตะคาเรลงนี่อยู่น่ะไม่ปี้บ่อัปปะสินพุทธบาตาติงงานซะนี่กูไม่เป็ดตางาร่อมะก็ปู่ชะปี้ตัวกูเยตาตะมี้นี่กูดีเย็นเจมุเนี่ยดีเยพุทธะเยอสงมาออกกูตะกวนออก တဏ္ဍာန်ကံလုံးကမိပါတွေဟာဒါတွေကိုဝိုင်းဝန်းလှုပ်ရှားကြမှာအချင်းပြေတော့မှာလို့ဒါလေးသိစေခြင်းလို့ပြောပြနေတာအလွယ်တကူဒီကသီလပေးသွားလိုက်ရင်ခုလောက်ပင်ပန်းခံကြမလို့ခုသီလပေးတဲ့အစီအစဉ်ကိုမပြီးသေးဘူးဟင်တော်ပေါ့လားတော်ပါပါဒါပြင်ငါတို့မှာလိုအပ်ချက်တွေရှိမရှိရှိပါရဲ့ဗျာအဲ့ဒီလောကဓာတ်ပညာနဲ့ဒီဗုဒ္ဓရဲ့ယဉ်ကျေးမှုသင်္ကန်းစာဘယ်ဟာဘူးအရေးကြီးတယ်ထင်တယ်
Senia. Hm? The name of the car, the other than low you are. That don't talk under the Mumu you are did. Wobala. Alo, Miba, Alo, Sayaw, Pubon Bido, Dilongan, the Naru, Mapia, Bochayam, Tinganzaban, Alo, Tia, who was in a Josanid. That was in Pomas when they were Mabu. That could Yinjimu, Tinganza, Lepship, and the Matissa will go Sierra Piajido, Usan Taja and Nesura. Nielo Magolo Lara. Ero Alo, this agent. No, did the Kadaga leave a Lulu? A simple mam who? No? A cuckoo go rango, but now cho yen navy like cuckoo go to say. The conyan dooming a lot time maybe I'm a colo come out of Bellalandia. Siena go by low, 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 lonely mamma, Madibene, go down with you, but what name? Say I love the Luama, Oga, Madibene, the way, but what name? Don't bother. Oga, that tambuli with the Ame, Kuna Garore, the Jay, Najay, Don Jamia, or Mugrola. Brahma, the Jaya, Bagrorale, Dudia, the Jaya, Bagrorale, Tadia, the Jaya, Bagrorale, Oga, Dalu, Balu, Don Jay, Don Maya, the Lay. Tiberi, Miyashi. She a Pinyashi, Lodora, Tiberi, a Piwa, a Nitara, a Piwa, a Lon Jin Chido, a Lon Saint Damiendo, a Tet Danjado, a Chinu, Durogano Udenu, Bidwara. ดาใบแม้เค้าไม่รู้จุตุมาตันบูไม่ติดอตันบูไม่ชื่ออุเพ็ดจริงนะกะล่ะจริงครับไกลดาเพียงยามหาวรามิตันวริทะงาโซเรไดไล่โซจะสวยเบลุลงอยู่ก้าวมะอามาบันติโซปี้ซုံมิเอ้อตู้เมงคลาอัจฉัยล่ะตะเกเปลี่ยนเต้นลูกเปลี่ยนมาล่ะเปลี่ยนอยู่ครับหาแล้วมาท่าอูเดอูอ่ะเปียวตัวดาไม่รู้ป่ะนี่หึจุ๊กอัจฉัยไล่เปลี่ยนนี่ล่ะไม่หุบ อาเช่กวนนี่หลุเปียวนี่ล่ะตบบ่ล่ะอ่ออย่ามหาวรามิจันวริทะสรบ่เปียวล่ะงาโซเรไดไล่โซจาเอ้อกูก็กูสอดติยดาไม่รู้เนาะพระอาจารย์ชื่อตัวนโมตัตตะโซโพธันตระนังกิสสามิโซโซปี้ดาเนี่ยบานาติบานาเวรามณีไตขาวรันตมารีอามิอะเรนาดานะดาโซปี้ๆกูก็กูสอดติยดาชื่ออ่ะตีละเป้แม่ปกกูชื่อโตองค์บันเนี่ยนะอามาบันติขัน ရှင်းရလားရှင်းပါရဲ့ကောင်းပြီဒါကြောင့်မလို့တိသရဏဂမဏံပရိပုံဏံဆိုတာတရဏဂုံ၃ပါးနဲ့ပြည့်စုံပြီလားလို့မေးတာအဲ့ဒီကြားလည်းဘယ်လိုဖြေမလဲအာမဘန္တိအာမပြည့်စုံကြပါပြီဘန္တိအရှင်ဖျားနော်တဲ့တဲ့ပြန်ရင်ဘန္တိအရှင်ဖျားအာမပြည့်စုံပါပြီဖျားလို့အဓိပ္ပာယ်ရတယ်ကျေနပ်သလားအပမဒေနသံပါရိဌမမေးမလျော့မပေါ်စားသောသတိတရားဖြင့်သံပစဉ္ည ตริติยะภิตัมปาริฐภิสงฆ์ทิ้งติ่งสร้างชอกจากงลออามะบันติบันติอศีพยาตะบี้ดอรุมะเมมะเลออามะส่งทิ้งบ่แม่พะยาจีนะตะล่ะอามะบันติสอยิงลงหลอกบีหุล่ะแกเสร็จตั้วแม่ล่ะภิยามหาวรามิตัมปาริฐนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะ Bodham Dharanam Gisami, Dhammam Dharanam Gisami,
Tanggang taranang gisami. Dudiyambi Bodham Dharanam Gesami Dudiyambi Dhammam Dharanam Gesami Dudiyambi Dhangam Dharanam Gesami Tadiyambi Bodham Dharanam Gesami Tadiyambi Dhammam Dharanam Gesami Tadiyambi Sangham Dharanam Gesami Tidharana Gamanam Paribhounam Hey, Ama Bhante so Yavi. Bhyambhyoji, Galiri. Galiri, Galiri, Pyasa. Hey, Titarana Gamanambari Bhounam. Hey, Haubi. Marhano? Noka Shephya Ludala. Hey, Haubi. Titarana Gamanambari Bhounam. Panadi Bhadda Viramani Thaikha Parantamari Yami. Adena dana viramani dekha varandamadi yami. Kamedu meisa sara viramani dekha varandamadi yami. Mudavara viramani dekha varandamadi yami. Durami raya meza bama datana viramani dekha badandamadi yami. Siwidam saza manobi dekha badandam na sazami. Siwidam mimi adago. Saza manobi Soloya nyadole Dekha badam Sauntendo Dekha bodo ajimyago Nasa zami Masondo vabhayam Idami bonyam Adhawe kayam Vaham hodu Imam bonya bhagam Dabha dadanam Dima Titharani nadaha Pinsinga zilandharu ganga Dawadama abhamadena Dambadita Okay, come. Hello. Ayom bhyo bhyo Achinshi gai gali bali ทีนี้ตาธนา2554กุตะโบด้วยลับพี่ยอ14ยะฮล่ะ14ยะนี่มาน้องเป็งยัว Nambin yuwa tangbo shibung da jangdai. Hala. Atta ka kwe dwin. Hopi, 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 hopi. Shibung da jangdai atuin na. Patama jayin saunyo ato buddha bada yin jimu tinda. Da kuma patama jayin me shi dira. Hala. Buddha bada yin jimu tinda a kong piu do apshin na. ဟုတ်လားအောင်မအောင်တမယုံကြီး၌ဟောကြားအပ်သောတရားတော်ကိုကြွယောက်တရားနာကြတဲ့သူတော်စင်များအားလုံးစိတ်ချမ်းသာခြင်း
koi chama jen pi song swa ne. Uzen do hobjo bja dame desa de yamiago na le na nai bazi. Na re dain le ti bazi, ti re dain le chen nai ja bazi. Lo se uzwa meda bota pilai bale. No? Ke kao mi do achi miya do. Lo yengu. Tia hore ni ne bho pe ne. Dhamma maiswe chen jen. Tadana piupe chen jen. No? Apian la, acian piure ni ne, uzen piopa me. No? Uzen lu rui, sozo a uzen, ane ma ne pioge da lu. Pura vada we ne ma. Eri acce gan ati galiri. Ane cho ye ni do. Uma, ogada, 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 akwen piupa. Ogada, piyadabi do ru a. Gadoya akwen pita naba. Ogada payadabi doru a. Shiko gado akwen piuba lu. Tongjain dain dain. Koga gado bu a yegu. Gado gan bu gu gu. Anu nyo taungban pima gado da. Delao yin jire lumyo. Gabama. Di lumyo ga lue bima shiu. Shena. Koga shikho gara bo go Tung jing dain dain kwen pane A kwen pi ba Ho gala? Eri tan bhoori ule Galeri asa ti ao Ngaro di bhajao dalao Yen che dale Balao tai mui dale Baudaya so ma jao ngaro di Balao ngaro saiti ha Balao miyam miya dale No? Karawasa niwa dosa Puzodai jogo puzodai mimi gogo nencha jenha. Pailao chichere mengala le. Pailao asen damye ne luri loute alou le sura go. Lungere ti ao. Tempia na yame. Lanyo na yame. Ho bino? Ko uzeno dura gano ma. Oga za bama mati ba chibien la jaro. Oga za tambo go. Tambo mati ro chesu ti omala. Bhai, tu jo chesu ko mati wu. A jo mati yin, chesu mati wu. Shena? Nain cha re. Koko ko nain cha re. Loka ma. Thang loada te po ko ne. Koko ko nain cha re lu. Badu ka miya miya da le. Eh, nain cha jen ye. Chesu re. Nain cha jen ye. A jo te ya re gu. Na le ao tenpe nai ma. Aloha mimi kuku neng cha jengu miyan no me dambu tha me. Ho bino? Ero alon yin che do, alon tay mui do, alon miyan miya do, alon te gu do bo ba bibi nga lesen kan pi ke da. Garore niya ma le kaya gan, wasi gan, mano gan, taba do da, ka tay no apje do gu do mo piyong la. Aku aloha mi ba ne tata mi ba apje pje, siya ne dabi ba apje pje, apje anla apje te si ma si. Si de, miba miyaga piolai solai, tatami miyaga, mali makhan piu mi ke rade, no? Mayo mati piu mi ke rade, mati memye piu mi ke rade, piyan lan wibhan rade, siu la? Era di ha, apie te mati? Te ni da, kaya gampi lete ne, wazi gampi lete de, mano gampi ko. Amatama miba siya ne, mayo mati, makai manyo pa ne, thong dong loa loa ne, siya ne, lan xiao toa, apie piepi. Tahu miba si ma gangling gong tua apa? Siatama si ma gangling gong tua apa? Yuyu cuju tua apa? Mati yau lah. Eh kaya kan api titik masuk. Tahu mi. Ada pelau pe saung tenja saung tenja. Miba ne tadami miba miaga le ngat tadami yelo nine sini piomi somi piomi dari. Sirabe de miba ga tadami gu piuzu ye ne cuy tak de nari miaji sir. Ada siatama ga debi bama Tengen jahe ne apit te nari go. Shivare. Sedana kaungzhe jenlu yai da. Yai yenga ne dhoda re padwaro apit phipa ne. Toh wa padala? Kaungmi dhabi miya ga le seya miya ne apit la apit te shim shi. Eri apit te go. Kaya ga, wasi ga, mano ga. Taba dhoda. Along zong do. Mimi lo ten shi ke re kaya ga, wasi ga, mano ga. Apit miya along go. Wancha taung ban do ne ne. Toh bhiyadu gu bhyakba zhe jen chyo ngā. Ho gala? Tajay, najay,
Dong jing miao ao, mabiola. Yoro, patama de jing di, a piku won chare ni negadore. Udong jing chare zora mata. Patama de jing ha? A piku won chare ni net down bangarore. Dudia de jinga, pum yo man shaw. Mimi machine ni de mamma nari. Atarigo, chun name bido garore. Logama, a young name zonte ya ha mana. Yo? Logama, a young name zonte ya, a young yan zonte ya ha mana. Taya uzin, piota gerade shiare. Pinya jau mana de deni, pinya piot deni. Osa jau mana de deni, osa piot deni. Hogala? Yaru gonde nea tana jau mana de deni, nea piot deni, look yoga. เออมานะดิอยุ่งญาณทรงเตียาဖြစ်တဲ့အတွက်ယုံညာတော့ရိုင်းဆိုင်စေတတ်တော့ဟုတ်ပြီနော်အမတန်အောက်တန်းကြတော့မာနာတရားကိုခဝါချတဲ့နေတူတီယံပြီးနှစ်ချိန်မြောက်တာမာနာကိုချိုးနေတဲ့အနေနဲ့ကြတော့လေရှင်းရလားဒီသာသမီတွေဟာငယ်စဉ်တောင်ကျိမှာမိဘကြွေးတာမွေးတာမိဘကြောင်းထားတာနေပြီးတော့ မိဘကစာမတဖို့ကိုသာသမီးလေးတွေစာတအောင်သင်ပေးဘွယ်လဲရအောင်ခမယာကြီးဘာတတ်လို့လဲလှုပ်လာသူသင်ပေးခဲ့လို့တတ်တာဟုတ်သူကခမယာကြီးဘာတတ်လို့လဲမာနာသဘောပေါက်လားသဘောပေါက်တသက်လုံးသူကယုံကံကြွေးမွေးလာလို့ကြီးပွင့်ကြီးပြင်းလာပညာတွေသင်ပေးလို့ကြီးပွားလာမိဘတဲ့ဥစ္စာရှိရင်မှန်ကလေးရတတ်ချင်ဟင်တကယ်တော့မိမိရဲ့ကြီးပွားခြင်းအားလုံးဒီဘယ်သူကြောင့် မိဘကြောင့်မှလို့နားလည်နေရတယ်။ဒါကြောင့်မို့ယုံညံ့ဆုံးမာနာเนาะအယုံညံ့ဆုံးတရားဟာမာနာအဲ့ဒီမာနာတရားကိုချိုးနှိမ်တဲ့အချိန်နေနဲ့ဒုတိယံပြီးကြတော့တာပထမတစ်ချိန်ကအပြစ်ကိုဝန်ချတယ်ဒုတိယံပြီးကမာနာကိုချိုးနှိမ်ပြီးတော့ကြတော့တယ်တတိယံပြီးသုံးချိန်မြောက်အောင်ဆိုတာပူဇော်သင့်ပူဇော်တိုက်ရှ िख ိုးပူဇော်တာပူဇော်တော့အဖြစ်ကြတော့နားလေသလားနားလေအဲ့တော့ဥသုံးကြီးဟာသုံးကြိမ်အလကားရမ်းချတာမဟုတ်ဘူးအားနေလို့သုံးကာကြတော့နေတာမဟုတ်ဘူးဟုတ်ပြီနော်ပထမတစ်ကြိမ်ကဘာလို့တာလဲအပြစ်ကိုဝန်ချတာမှသေချာမှမင်းတို့တွေအပြစ်ကိုဝန်ချတာနေ့ကမာနာကိုချိုးနေတယ်ဟုတ်ပြီနော်မိဘနဲ့သာသမီမာနာထားရမလားဆရာနဲ့တပည့်မာနာထားရမလား มูลารังกายิกะกวยตื่นไปไล่แต่เสียโอ้ป่วยแล้วยาตัวอมเเม้ดีเสียโกโล่หลอกมันตัดตะลูลูลุ้งฉินตะตูดากายิกะกวยตื่นไม่ไปยังโกอะไรป่วยยามะล่ะยามะเมพาเม PhD มะก็โล่จ่ายตาตื่นแกฮอริมูโจเสียท้ายโกกระโดดอ่ะရှင်းล่ะရှင်းပါဘူးဒုတိယံပြီဆိုတာမာနာကိုချိုးနေတဲ့အနေနဲ့ကြတော့တယ်တတိယံပြီသုံးချိန်မြောက်အောင်ကပူဇော်တဲ့အနေနဲ့ကြတော့တယ်ရှင်းသလားရှင်းပါ အဲ့ဒါလို့အနှစ်သာရတွေကိုတီးပြီးတော့မှအလုတ်လုတ်ကြမှာဒီလုတ်ရတဲ့အကျိုးကျေးဇူးကိုအကျိုးကိုတိမယ်အကျိုးကိုတိမှာကျေးဇူးတိမယ်အဲ့တော့ခင်ဗျားတို့နားခဲ့ကြားခဲ့ဘူးပါလေကျေးဇူးတိမှကျေးဇူးရှိမယ်ကျေးဇူးကဒီနေ့ပြောမှသိတာဆိုတော့ခင်ဗျားတို့ကဒီနေ့မှကျေးဇူးရှိအောင်နေတတ်ဟမ်ကျေးဇူးဘာမှမသိပဲနဲ့ဘယ်လိုလုပ်ကျေးဇူးရှိအောင်နေမလဲသဘောပေါက်လား ကိုလိုအပ်ချက်ကိုသိပလားသိပါရဲ့သိရင်ငါတို့သားသမီးတွေကိုငါတို့ညီကိုမောင်နှမတွေကိုဒီလိုပဲဗျံပရာပြစ်ထားခဲ့ကြတော့မလားဟမ်သဘောပါလားသဘောပါဘုရားဦးဇင်းတိုက်တွန်းခြင်းတာဒါငါတို့ရှေ့ကဘိုးဘွားပြီးပဲနေကတော့ထားပါတော့တို့တို့ခမခေဆိုခေယုတ်ခေပြက်ကြီးတဲ့မှာ သူတို့အသက်တောင်သူတို့မသေးအောင်မနေယုံခဲ့ကံခဲ့ရတော့တို့လမ်းညွန့်မပေးနိုင်ခဲ့တာရှိစေတော့ရှေ့လူကိုအပြစ်မတင်နဲ့နောက်လူအပြစ်မတင်ခံရအပြစ်တင်မခံရအောင်လုပ်ရှင်းလားတို့ကရှေ့လူကိုလိုက်ပြီးအပြစ်ရှာနေရမှာလားကိုယ်ကိုယ်တိုင်အပြစ်တင်မခံရအောင်လုပ်မှာလားကိုယ်ကိုယ်တိုင်ရှာနေရမှာပါအဲ့တော့အားလုံးကလေးလေးတွေလည်းတစ်လုံးပဲမှတ်မိသွားမှတ်မိသွားပါဦး လောကမှာတာဝန်ယူတတ်မှတရေကောင်းလို့ခေါ်တယ်မှတ်ကလေးရေးလိုက်မင်းတို့တာဝန်ယူတတ်မှတရေကောင်း
Tawon kan yema shen ta khen. Pyo. Te. Tawon yudama peye ga. Tawon kan yema shen ta khen. Te cha pyo. Hai naku adeba mtu. Tawon yudama. Hori anaga kalimya ye tadana ye di. Padu tawon. Tapi dawon mafia, cutu dawon. Kau bina? Turu anaga tu ngaru dawon yutari. Kau bina? Hari kelere yang sah ni dah. Baduri dawon macam ni. Era dawon kana, wong kana. Madu. Jadi memang naya ngama tawang gambogu masih dia tu, aku umpias si dua. Siapa? Tawang yuye le lu, si. Kau uzian lo, kau kau kan yuha le. Jadi yang saya ni le, bau dah bau dah, wen keliti aku tu le. Oh, ngah tawang macam ni bala. Ngah tu lo ti aw mohon hein deh, ngah tu lo ti aw lom mau pin hein deh, ngah tawang macam ni. Tawon kanthare. Padua ma peziam lo, tawon kanthare. Kyo utan balo maani de le suro. Tawon kanthare miyani lo. Shien lo lo. Chow lo lo. Shien la. Kumbayi no kamiyaro, shien ma shi pye uma. Kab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 a shi de so maari de ma. Be so ma asen dan miyan zong le. Shien ma shi pye uma. พวกเราส่งมาเส้นดำเนียนส่งสุขเขมรู้สิทธิ์อะกงลงเส้นดำเนียนส่งเพียบกูเจนที่อะไรอะเส้นดำเนียนส่งเพียบคุณรู้นี่อะไรกันทุกอย่างนอกกันไรหืมตัวบาละชิ้นอะไรชิ้นอะไรย้อนเรื่องยาเทจีพยายามจะเอาเงินจีรุไม่ได้บริบูรณ์เพียงหนึ่งเขมรู้ดาวมาจีบหืมกูย้อนเรื่องจีรุอะไรกามอนะตั้งเงี้ยเปล่า มาได้กันเลยที่ตาตาเย่เมียนได้เพิ่มเงินเอาล้านจีเพิ่มมาสิบบาทเลยเนี่ยน่ารู้ไม่กันเลยเนี่ยเอากระทำไม่มาบ่าวเนี่ยกองกองบางยี่เดือนล้วนๆเนี่ยเอากระไปสู้มาบ่าวตัวบ่าวละได้ที่เว็บยานี่เอาเสียดูแต่ล้านจีก็เสียบบาทเลยนะดิลูเรต้าวันอยู่ไม่รู้มั้งสิบบางยี่เดือนจีเลยไปบ่าวเลย โอ้ดาวงการบุกมือชิบพูดออกมาได้ยังไม่รู้นี่เรื่องนี้ยังงั้นรู้จังหวะงั้นรู้กู้กันได้จังหวะงั้นรู้กู้กันได้พยายามเว้ยฮะใจเด็ดใช่ไหมใจเด็ดลุล่าจีอันนี้เรื่องต่างเช่นนี้ยังไม่กลัวรู้พูดดาวงยูทารุตีเอกาวมือชิบตัวบาดละดาวงการไม่รู้อะไรสิละวิ่งรู้เนี่ยนะว่าเป็นโอ้เดลี่กู้ยันนี่มาเลยจับอ๋อ ตัวบาลละทีนี้เราดูว่ากูเองเชื่อเมียนเล่เลยไม่กูเองเชื่อเล่นจริงนะตัวพี่สมบิลูเทนี่ละตัวบาลละดาวน์ยูเย่มาเสียนตะเคียนดาวน์ขันเย่มาเสียนตะเคียนตัวบาลละก็เลยเห็นเราเนาะยาวตัวนี้เราเนาะลงท่าไปไหมเนาะโลกามะยาอยู่โลดูเนี่ยเปี้ยสันโลดูประตูว่าเส้นดำเนี่ย เออได้ยังเปี้ยสันโลดูว่าตะเคียนยี่เปี้ยสันโลดูว่ายาอยู่โลดูว่าจ้วงที่นี่ประมาณลุงอยู่ดีฮะเปี้ยบุเนี่ยอยู่บ่บาจูซานี่จ้ะงูบ่าทำอะไรมีอะไรงูบ่าสบายดีละจ้วงใจมาเปล่า อ้าวอุดมเองล่ะขณะกับพี่เราไม่รู้ในงานลุลายยังไม่ยาได้บุลุลายยังอย่างจู้จ้าพี่เราแต่ช่วงเดียวในงานยี่สิบเก้าลุทินเดชินเชียนพี่เราไม่เห็นทางกูอ่ะลีเซ่สิคุณเนี่ยก็เจนเรลล่าลีเอเนี่ยมาเอ็งเลยก็ตู้จวงเอากระลุเซ่สูบีไม่รู้ลุลายยังไปไล่ไปไหมเอ็งเลยเล่าเอากระลุลายเลยจวงใจมาเปล่าผู้อะไรนะเอ๊ะ
จนได้มาเปล่าตัวอยู่ลุลายเยียบาบีลุเปล่าลุไม่ยากบุบดูเตะเตะงาเดียมาพี่ยอสุระตะเข็นสิละจนสิละตะเข็นสุระอาลงกูดาวอยู่ท่าละงาจะไปเรียกกองซาดีเอ๊ะงาอย่างงาเยาะกองซาเย่งาอเมียวหน่วยกองซาเย่ที่ลูกอเมียด้วยจีดัดตะเข็นกูโบตะโบเรจีดาจ้อ จ้องหาลิตะเคียนโอเมียเจ้าเนี่ยတော့ကိုယ်အဆူမခံရဘူးပဲသူကြည့်နေတာကိုတို့အဆင်ပြေရင်ပြီးတာပဲကျန်တဲ့လူသူလက်မကြည့်နိုင်ဘူးကျွန်စိတ်ခုခင်ဗျားတို့တခင်စိတ်နဲ့နေကြလားကျွန်စိတ်နဲ့နေကြလားအားနာပါလေကိုယ့်အကိုကိုကြီးပါရှင်းလားရှင်းပါပါဘာပေါ်ပေါ့လားပေါ်ပါတယ်ဒီနေ့ခင်းတဲ့လမ်းမနဲ့ပြန်ပြတ်သွားတာတာဝန်ခံမဲ့လူမရှိဘူးဟမ်တာဝန်ယူမဲ့လူမရှိဘူးဘာစိတ်မပြောက်တော့ จ้องโซราโกโบตะคู่เลยจี้นะแลล่ะจ้วยจ่อတော့ဖြင့်ตะခင်မျိုးเฮ้ช้างหมูเปียวอูเนาะบะมาပြောล่ะตบบ่ล่ะบะมาซุบบะมาบุบบะมายุบหึตบบ่เอาไหลบะมาครับเมียนมามีมานี่เมียนมายีมาตอกตะหมี่เด้นี่ตะเยเด้ตอก ตะคี้เด้ตั้วจ้ะเดปกโกดิสิ้นซาดาจิเนาะไอ้นี่ยุ่งยั่นเนี่ยสิทธิ์ดิจ้ะดีนี่ที่โต๊ดแต่ชิ้นชิ้นเออดีนี่ดีกะเลดิอูดาตินไปอ่ะตาวนอยู่เยมาตาวนอยู่ดับมาตะเยกาบาเลลงมาหาจนตาวนท้าไล่ไปจนลุกไล่ไปนะหาบาลุกเสียสิดาจนตาวนอยู่เลยจนลุกไล่ตาวนอยู่เยเดปกโกดิโลอัดนี่ตาวนอยู่ดับมาตะเยกาตาวนขันเยมา ตาวนอยู่ท่าเดดามาปี้เตยอูละซะหุเตจนคายท่าละไอ้กองนี่ไม่ลุกลุกหึทีนี้อกงปุ๊กถုံนี่ล่ะเว้ยกูเนี่ยไม่ใส่ปัดซี้นี่ล่ะซอกูเนี่ยไม่ใส่อ๋อเมียนตั้วได้หาซองาลุกท่าละมึงดิบะดูมาไม่ติดอูอธิมาปิ้วจ่าละหมูด่าตะบี้ดอลุกไล่ตาพ่อนี่โหย่าอูเป็นน่ะตะบี้ดออ๋อเตียบ่ผิดอองลุกตาตะบี้ดอผิดตั้วลุกเลยไม่ผิดเอ้ตูรู้เลยเล่มมาไม่ทูลุก ဘုရားတို့နိုင်ငံတော်အစိုးရတကယ်သခင်ရွေးပေးနေတာတရားပွဲလုပ်မယ်ဘယ်သူတာဝန်ခံမှာလဲတဲ့အဟာရပါတယ်လက်မထိုးလိုက်အဲ့ဒါသခင်သူတို့သခင်မလုပ်ရဲဘူးရှင်းလားတရားပွဲလုပ်ဖို့လက်မထိုးပေးပါတဲ့ဘယ်သူတာဝန်ခံမှာလဲတဲ့တာဝန်ခံရှာနေရတယ်ဘာလို့ဆိုသခင်ပြောင်းနေလို့တာဝန်ရှိဆုံးကဘယ်သူလဲလို့ဒင်းတို့မေးပါးရိုက်မေးလိုက်တော့ပေါ့လား เออตาวันขันเยเดลูไม่ရှိဘူးတရေကောင်းမရှိဘူးအရှင်သခင်ရှိဘူးဂျင်းနတ်တလားရေးအဲ့တော့ပေးဝေလိုသူကပေးဝေလိုသူကသခင်ဟမ်ရယူဖို့ပဲကြိုးစားနေတာကကျွန်းရှင်းသလားအားလုံးသဘောပေါက်သလားပေါက်ပါတယ်အဲ့တော့သခင်စိတ်မပေါက်သေးသေးခင်ဗျားတို့ကိုယ်သားသမီးကို ကိုယ်တပည့်သားမျိုးကိုကိုယ့်ရကိုယ့်ရွာကိုကိုယ့်အမျိုးကိုထူထောင်လို့ရှင်းသလားငှို့ပါစိတ်တွေဖြောက်ဂျင်းနဲ့တယ်နော်အဲ့တော့ယင်ချေးဖို့လိန်မာဖို့အထက်တန်းကြဖို့ဆိုတာလေငှားဖို့သမားကအထက်တန်းရောက်မှာလားအမများအတွက်ရည်ညွှန်းတဲ့လူကအထက်တန်းရောက်မှာလားမရှိပါဘူးဒါဖြင့်သခင်စိတ်မပေါက်သေးရေမအောင်မြင်ဘူးဆိုတာမသေးကြဘူးလား အဲ့တော့တို့မျိုးဆက်တည်တည်ကိုနောင်လာမဲ့မျိုးဆက်တည်တည်ကိုရိုင်းဆိုင်တဲ့အမှုအရာတွေအမွေမပေးခဲ့ကြပါနဲ့ဟုတ်ကဲ့လားဘုမသိဘာမသိဗုဒ္ဓဘာသာတွေအမွေမပေးခဲ့ပါနဲ့ရှင်းလားအနာဂတ်သာသမီများအတွက်တာဝန်သည်ဘုသူတာဝန်ဟုတ်ပြီနော်အဲ့တော့အခုခေတ်ကလေးတွေများသိရိုင်းတာပဲဗျာလို့ပြောရေးတဲ့လူဟာနော် ဦးဇင်းတော်တော်အံ့ဩတယ်အဲ့ဒီကလေးတွေရိုင်းနေတာဘယ်သူကြောင့်လဲကိုယ်အသုံးမချလို့ရှေ့ကလမ်းညွန်ကောင်းမပေးနိုင်လို့ဒီကလေးတွေကိုစနစ်တကျသွန်သင်ပြတာမှုမရှိခဲ့တဲ့အတွက်ဒီကလေးတွေရိုင်းကုန်တော်ပါလားဒီကလေးတွေအတွက်အနာဂတ်ကိုတို့ဘယ်လိုလုပ်ကြမလဲဒီကလေးတွေလိန်မာယဉ်ချေးအောင်ဘယ်လိုလုပ်ကြမလဲဒီကလေးတွေမတွေ့သင့်မသိတတ်မသိသင့်မမြင်သင့်တာတွေကိုမသိအောင်မမြင်အောင်မတွေ့အောင်တို
ก็คงที่เนี่ยเนียนหลบบ่เช่นน่ะตบบ่ปอกดล่ะปอกได้ครับอารมณ์มาตาวันสิบสิกูสิกูง่าวายไปด้วยตุกะเล่เป็ดสีดาแล้วง่ากะเล่เป็ดสีดาเนี่ยดูๆเว้ยกูเนาะเห็นเนาะกูกำลังทำมาบ่าวเนี่ยหึมาบ่าวเนี่ยสูเลยหัวโคบ่าวเลยบ่าวจนนกูเนี่ยกูรู้ว่าเลยเป็ดเฉียนๆบ่ไม่มาสิดูตบบ่าล่ะ เออกูก็เลยเดียวจะทิ้งท่านลุยยามละแกเส้นอะไรนะเตี้ยกว่าลงงั้นนี่พี่ด้วยแต่เองเนี่ยช่างตาเนี่ยไอ้เองช่างตาเลยลุยสู้ลุยยามละมาลุไม่ยามละหึมาลุไม่ยามละเตี้ยกว่าลงงั้นนี่มาแล้วตัวเองอันนี้แกมาอุ้มละไม่เอาเชี่ยมาอุ้มละดีลุยจะกล้าพูดมีทำไมใจเย็นมาละ แล้วเมื่อตุ้งช้างตาละตัวเบาละตัวเบาละเออที่ยากกว่าลงช้างตามากูเลยแต่มีคนหนึ่งลงช้างตามากูเลยเช่นละเอ็ดดี้ใจกูมาสิ่งเดียวกูที่เอาเท้าช้างตาเยลูกดอกแต่การีแท้แท้ขับไปแท้เรียนเจ้าเนี่ยหึตัวเบาละ ชีวิตมีอะไรสิ่งใดหาอเมียอัดด้วยโจชีเอาลูดาอัดด้วยโจชีเอาลูดาโจบิวลงงานนี่มันลุ่นไงดิลูลูช้างตามาลูเบียวลูเจน่ากันละเอริสิติวคุกคุกน่าวลามะกะลีริวตะคาร์เรตต้นเต็นไหนเอากูว่าเรามาเก้าโน่บ่ดีได้ไหมอพยพได้ตัวเราเฮ้ยเราอายุยืนนี่เปลี่ยนรูปไม่ได้หรอกเชี่ยละมาเนี่ยจะคาร์เรียเบียวมาสุดหรอ เบี้ยวมาเนี่ยนี่ภาษีกูเอากูนี่ทางทะลุนี่ไล่ลุ่นนี่ปีดาวกูลุ่นปีดาไปดูบาปเพียบๆอามันดำเนียมยาเด็ดสิดาบังเชนี่ดีสุดหรอกตัวเบาๆล่ะทีนี้เขี้ยวเปียสีนี่ละเต็ดตีดีไปจู่ก็เราหมั่นยาได้ผู้ไปดูเปียเลยเต็ดยังมีเอาจีบไปดูเราเตียสาหัวเลยเชิงกูสักชาวเนี่ยสีบาไปน้อสักชาววะเตียหัวเนี่ย เออเนรียาวเองใจมีดูจีเดียเชียนพี่กูเคยกลิ้มยาส่งมาไปบ้างพี่กลิ้มยาตัวใหญ่นะพี่ยามาดีแต่ยามาดีเขาบ่าวไอ้กลิ้มไปดูมวยท่านารู้ไม่พี่ยามาพี่ยามาดีแต่ยามาชีดอกหัวเรามาดีแต่บาสันเลยรู้ตัวเบาละเชียวเชียนละเอออาลงตาวงอยู่บ่รู้อ่ะไม่รู้อ่ะตาวงขันเย่บ่รู้อ่ะไม่รู้อ่ะ อารมณ์ประตูเรียมาอภิษฎเออเอออารมณ์ผิวเปลี่ยนยาบุเช่นเดียมีที่เช่นมาม่ามาเปลี่ยนนายใจงั้นเราอมโยเปียวตัวเรามาเราเปลี่ยนชาลุไม่เอาจีน่าดล่ะแกอารมณ์ไม่บ้าไหมตาดนาอควยขันนายดล่ะกลุ่มโยอับยาวขันนายดล่ะกลุ่มโยกูเชิดดล่ะกลุ่มโยกูเชิดไปเลยส่วนโยเสด็จเก้าหนี มวยทุบไปไหนมาดิลูมิโอเทงเทงโลยังเช่นไรก้าวไปเออโฮบะกับพี่ปีดาริทากันหรอทีนี้ก็ทราบไปแล้วงานยอดตัวบ้ากังอ๋อจูซาจาบุลูอามาลูอะเฮ้ยจ้าบ้าเว้ยเออพี่อาชีพสมารีฮะโลกาสามยาตัวจูโกสาวนายมาสาวนายโลกาตัวจูชิมชี แต่เพียงบูรณะสมารีงารุมยามยาติเอางารุเลติยามงารุเลติยามงารุตาตมีดีเลยติยามงารุเลไลนามะงารุตาตมีดีเลยไลนายามะโซบิโดอารมณ์มาพิจารณาเองงารุโลเจเนอารมณ์ยินเจโดอารมณ์เซนดามิโดอารมณ์ชันดาโดอารมณ์เอเจนโดเอ๊ะอามิโอบาดาตาธนาทูดองโลยามะยะเพี้ยนไหนมาเพี้ยนไหนจีนั่นเนาะ เออเตียดอสุระมีดูอัดด้วยเพี้ยเพี้ยมันนี่เลยเตียปกุไลบีมานาลาตัตวะไรด้วยมานาลาแต่เพียพยาสมารีดีตัตวะอาลงด้วยยงจีไทยไม่ยงจีไทยอาโกไรมาโกไรเอออาโกยงจีโดมาสุระพยาสมามาเลยอันนี้โชว์ไรตีไรเอตมารีเอเปียนใหญ่ติขับเนี่ย ได้ข่าวสุดละจีตัวพี่อาชินกูรู้ไหมจีอาเกิดเรื่องเช่นไรมาหูบูผ่านเรื่องเช่นไรมาหูบูจะโกเช่นไรมาหูบูพี่อาจะโกกูมาตรงนั้นเลยตู้ไม่ได้เลยแท้ๆมาตรงนั้นอืมอารมณ์ดีละ
ဒီပင်ကရာဖျားကြလာတော့သူ့မင်္ဂလာပါသူ့မိတာပါလို့နေလမ်းပြင်းနေပြီးသလားပြီးပါပါတကယ်တော့သူတကိုးရှင်ဟောဒီရှင်ဘွယ်ဟောဒီနေရာလောက်ကတော့အုံဖွားပြီးစေဆိုပြီးသွားပြီနော်ဖျားကြလာပြီလမ်းချောမွေစေတတိလို့လှုပ်လိုက်တာနဲ့ပြီးသွားပြီဒါပေမဲ့သူတုံးသလားတုံးပါဘူးတုံးလုံးလာဝရိယကိုသာသူအားကိုးတယ်ဒါကြောင့်ငါတို့ကတကိုးအားကိုးတဲ့သာသနာဟုတ်ပါဘူးဘယ်ဖျားတကိုးကြီးတာဩဒီကောင်နေဗုဒ္
Siapa? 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 Ngatang pun mulai dek, ni yang bang ni dah mulai dek, ha? Tua bala, udah noh, macam ni apa mah, bermau mah tua bi dia horo. Tapi mahasurat zizi dalam yang jiha, negorong ah, payu ngah masih, payah sendu tu kuna zidi bersih, tayshin. Ada tua bi dia horo ni dah macam apa, udah ni mian lau jaro. Paman mesti dek dua bawa bawa kau dek kau labi dek, cang dek cang mah labi dek. Hei, kau ngan lekam ni lagi mesti, no? Yaudah jadi ku lat terai. Ada ayeng ngan uzin ni wah lansau tua dah entar dia cini dek. Jauh nari dia, payah lai, payah dia ni jauh payah tua jaro. Panzil dia kain nara, payah geroh bima, payah panlu, jejan dia lebima tua jaro. Oh, taruh kau ni. Adi ayuh le ayuh lai, oh, payah naku mah ayuh dobu. Adi ayuh ji tain tain geroh bima tua jaro. Biar ke ayuh dah dana. Siapa? Siapa? Degosin gugur dah dah dana lah. Alu alu, ngaruh lumiuha degosin miao gugur dah dana lah. Kedengsin miao ni dah dana lah. Turuah kedengsin gugur lusi dah lah. Kolang kusang malah. Piyaga bodoh gugur bodoh agu bodoh piala. Jodah dana ha alu mata. Di dalam mata. Bodoh bahasa yang main. Tapi yang kaum gugur dah dana. Bodoh bahasa di. Tapi yang kaum tu ya dah dana, mac, siapa lah? Tapi yang kaum si masih benar, bawa bahasa kuguan ni dia bogo masih, bawa tu mian bahasa, biar tak kaya kema, hona jia kema, hobi maiya kema, tu mian dulu ni ni suh down ni dah, do dah dana, suh down ni dah dana lah, korang jodoh ame dah dana lah, betul ini macam apa? Bedo mac dua macam ni, siapa lah? Sudah ni dia dah dana mabu, tapi kaum mah kokoen ni dia dah dana, kokoko tapi kaum mah lu yongji mah pula bahasa dia ulang aja, bayongji kerau, siapa? Siapa? Tahu apa tu lah? Kumiu siapa kena ni lah? Eh biar mah, siapa ni lah? Biar kumiu siapa yang pi, siapa ni bang? Eh? Tahu apa tu lah? Eh? Kumiu siapa kena ni lah? Kena ni siapa lu lah iya lah jalan. Tepat pula, ah biaya macam si dom, no? Kalau kau mahu sih, ni yau teh ni, mau nama ni yau teh si dia, aku tonton kau nak kau si dia kau ni paham tak ni? Tepat pula, aku kau ni ni lah mahu, bawa biaya kau ni, sesi kau mahu tuaji lah, tonton kau nak kau si dia, ni kau ni paham tak ni? Eh? Kalau kedai sih mula le, lumiu lah. Turun bah aku le lumiu lah. Pura bahasa mana? Bahasa Siam. Cina dala. Tapi apa orang? Tapi orang pun lodi la. Bukan orang bukan kau. Kira aku melayu tahu bukan ni dah. Kena cakap lagi. Tua main kau kau dengar tua cakap ni melayu. Siapa? Bukan orang bukan kau macam lagi ni. Cina dana. Betul ke betul agama? Siapa dana? Tiup dia kau yang kau mula. Lolo, lolo, kau ni apa? Jijel lojong ni deh, dia ni. Hah? Kau ni? Kau mula? Kena ini la. Anggo? Pegang luru. Ngaruh dah luar dah. Tila, neo. Tila, kemari, pienya. Tila kalau betul kurang je ama. Kemari awo. Pienya awo. Kau ni, ni ada umi umi.
ชายุไม่ใช่ได้เสร็จพี่มั้ยเนาะตุ๊มยางก็ไปโลยะล่ะมั้ยตีละตมาริปัญญาเนี่ยโกโกไรอ้าทุโลยะได้ตีละตมาริปัญญาเบหาก็โปตันโบสิเลยโปตันโบสิครับเดี๋ยวตุ๊มยางไปดาไม่รู้จริงมุล่ะสิ้นซะเนาะโกท้ายเป็ดตัวได้คาจะรอ เตยุบีตั้วตั้วท้ายเป็ดตั้วตั้วอดุดุเว้เนาะโกยอกซอยพุ่งจี้เมียนเล็บคว้าเพียงบารุงสรอะซองไปบาเล็บพั่วไปบางารู้เอ้อน่ะမျိုးไปเดพุ่งจี้หมอบูโหลบอกเออตะเงินจี้เนี่ยเต็นไปเดตะเงินจี้ยาเนี่ยโจลีตะคู่จิกเคเดเอ้อน่ะไปเมยูเรียสอตะบัดยาเดเตยุบสอตะยวนยา สีวายหลุดซาจินดีหยองนี่ว่นท่าวุရှင်းล่ะงาอะยองเว่ไม่หลุดตัดลุติงงานว่นนี่ล่ะหมอบุสีวาช่าดาเนี่ยเล็บผ่องตีเราลွယ်เลยเอซีเว่ตบบ่ล่ะสีวาช่าดาเหล่งได้ยังโคได้ยังหึบ้าบ่จ๋าอูขณะเว่ตบบ่ล่ะเตยุบตั้วเหล่งละยูเรียตั้วเหล่งละฮ้อขณะเว่เหล่งแก่พี่ดาโกโกไรหลุดล่ะ ตัวบอกตล่ะเออแต่ตีตีงานนี้วุฒิถ่าละเออโหลเสร็จเหล่งบ่ล่ะครับเอ๊ะตาธนาโกกวยตาเหล่งซ้าบ่ล่ะครับโคซ้าบ่ล่ะครับงารู้ตาธนาฮะบะโลลูริยะตาธนาละตะเยก้าวโนยะตาธนาရှင်းตล่ะครับเออตะบ้าดอซี้เซ็งองค์สารเนี่ยตีละไปหาตันโมทาครับดาเว้ตมาริสรว่าบะลောက်งัดนี่นี่บะลောက်ซินเยนี่นี่โกส่องทิ้งเนี่ยตีละโหอเป้ไม่คันเอ้อน่ะตมาริ จีนน่ะล่ะอะกูอ่ะเนเนเลยจุ้ยติญญ์เค้าเรียกว่าผ่าวล่ะพี่หึสะกระเดะอะกูตีละอากูดามาผมเป็นเนี่ยแช่ท้วนนี่ล่ะวุหึงวยโกงวยเนี่ยชาซ่าได้อลุอ่ะมัตตมาอาสีวาอ่ะเด้มัตถาไม่สาสีวาหลุพะย่ะก็บอกရှင်းล่ะสามาอติชาเยี้ยซ่าได้อุเสียตุ้ยอั้นอ้อซ่าเลยงวยโกงวยเนี่ยชาซ่าได้กุนย้องกุนเวลุดามะหู ตัวงวยกูงวยเนี่ยซะบ้าเลยสรอกกูแช่ท้อเลยนะลงท้อเลยถี่ท้อเลยอยู่ล่ะใช่ป่ะแพ้ย้ายเลยนะถ้าบ่าวบ่าเนี่ยชาไม่ใช่ไม่ใช่เออไม่ซาซีวะเลยกินน่ะล่ะใช่ป่ะเออตะไหนงานลงไม่ซาซีวะลงนี่มาတော့ဒီနိုင်ငံဆင်းရဲတာဘာမှမဆောင်ဒီတစ်ပတ်ဘာတည်းစီရသဘောပါသလား ဖုန်ကြီးလည်းမလွတ်ဘူးမယ်သီလာလည်းမလွတ်ဘူးဆိုမှတော့ပြီးရောပေါ့ရှေ့ရလမ်းပြမယ်လူတွေကောမှာချဲထိုင်ထိုးနေမှာတော့မလို့ဆရာရှိသေးတယ်သဘောပါသလားသံဃာတွေသီလရှင်တွေဆိုတာလောကရဲ့ရှေ့ဆောင်တွေဖရာရဲ့သားတော်သမီးတော်တွေဖရာဆိုတာလောကဝိတုလောကသုံးပါးကိုရှေ့ဆောင်နေတဲ့ဆရာသမားတို့တို့ကြမှာနောက်ကလိုက်နေဘာထိစီးရတော့သဘောပါလားအရှက်မရှိအကြောက်မရှိဟာမင်းဘာထိုး ဟုတ်မယ်သူကသူသိရင်သူကသူထိုးပြီးမိမယူသွားတာကြာလိုက်ချဲထိုးနေမှာတော့သူကာမဂုဏ်လိုချင်လို့ထိုးနေတာပေါ့ရှင်းနေတာပဲသဘောပါသလားပါပါဘုရားကြေရောကျင်တတ်သလားပါပါအားလုံးသဘောပေါက်တယ်နော်ပါပါဆရာပေါင်းမမစီနဲ့တရေဘောကြောင့်နဲ့သာသနာမဟုတ်ဘူးနော်ဘယ်လိုအခြေအနေမျိုးဖြစ်ဖြစ်အသက်နဲ့ရင်းရမယ်ဆိုတောင်အသက်နဲ့သီလဘယ်ဟာစရိလိုက်ဘယ်ကိုစရိမယ်သီလတော့စရိ မခံနိုင်ဘူးလို့ဖြောင့်မတ်တဲ့တမာရီရှိမှဂျင်းနဲ့သလားအဲ့တော့သီလတမာရီပညာသိခာဘယ်နဲ့ရလဲဟုတ်ပြီသိခာသုံးရသည်အလိုလိုပြည့်စည်ပြည့်လာမယ်တရားလားပြည့်ရမယ်တရားလားပြည့်ရပါဘူးကဲတော့အလိုလိုပြည့်လာခြင်းနဲ့ကိုယ်တိုင်ဖြည့်ယူရခြင်းကိုဘယ်ဟာတန်ဖိုးထားမလဲဂျင်းနဲ့သလားဥစဉ်တို့တော့အချောင်ဘာတစ်ခုမှမလိုခြင်းဘူးဂျင်းနဲ့တော့ ဟမ်မောင်သူမင်္ဂလာမဲတရားတွေလိုက်ဟောနေတာကွာဖယားကများရှိလို့လေမင်းညံဖုန်ညာယူလိုက်တော့လို့ပြောရင်အရှင်ဖျားတပည့်တော်မစော်ကားနဲ့လို့လက်ညှိုးထိုးပြန်ပြောလိုက်တရားဟောနေတာမဲ့ဖုန်ညာကြောင့်မဟုတ်သေးဘူးမဲ့ဖုန်ညာကြောင့်တပည့်ဝါတွေတပည့်တော်အားထုတ်ယူမယ်ကိုတော်လာမပေးနဲ့လို့ပြောလိုက်ရှင်းလားတပည့်တော်တရားစားမဟုတ်ဘူးအချောင်သမားမဟုတ်ဘူးဂျင်းနဲ့လားတပည့်တော်ဒီကလေးတွေကိုအဲ့ဒီစိတ်တ
ဒီလိုလူမျိုးမှာကိုးကွယ်နိုင်တယ်။တရေကောင်းတရေကောင်းစိတ်ရအောင်မွေးကြ။တာဝန်ယူရဲမှာတရေကောင်းတာဝန်ခံရဲမှာ
Chien takhen, pewe lo duha, takhen, ya yu lo duha, chon, dinia sabi, chon zay phyao cha. Nale bila. Keto jazu. ရှင်းရရှင်းရလားရှင်းပါပါဒါဖြင့်ဘုရားသာသနာကိုကိုယ်ွယ်မယ်ဆိုရင်ဘယ်လိုလူမျိုးမှကိုယ်ွယ်နိုင်တယ်တရေကောင်းတရေကောင်းစိတ်ရအောင်မွေးကြတာဝန်ယူရဲမှတရေကောင်းတာဝန်ခံရဲမှအရှင်းသခင်ပေးဝေလိုသူဟာသခင်ရယူလိုသူကကျွန်ဒီနေ့အစားပြီးကျွန်စိတ်ဖြောက်ကြနားလည်ပြီလားကဲတော့ကြစို့